ပါပါဒီပါရှိပါမိမိတို့ရဲ့ကျန်တာတော့ဣရိယာပုံများနဲ့တရားများနာကြနိုင်ပါပြီယနေ့မိမိတို့ကိုဘုရားညာရဲ့သင်္ကန်းစာများသင်ကြားပေးပါဖြစ်ပါတယ်အဲ့တော့ဘုရားညာသင်္ကန်းစာများမရှိမှခင်ပါမိမိတို့ရဲ့ပင်ကညာကိုရှင်ဘုရားအထုတ်ခဲ့တာဖြစ်တည်အတွက်ပို့ ကိုရှင်ဘုရားအထုတ်တဲ့ညာအချင်းဒီဟာပင်ကညာတို့ရောက်မရောက်စိစစ်ကြည့်နိုင်ဖို့ဒီနေ့မေကညာရဲ့ညာစင်တရားများနာကြားကြရမှာဖြစ်ပါတယ်ဝိပဿနာတရားများရှုတဲ့အခါမှာပေါ်တိုင်းမပြတ်ရှုမှတ်နေလျင်ရှုံနာနှမျိုးကြောင်းကျိုးတည်မြဲ အမြဲစင်ရဲ့ညံတဲ့ပေါ်လွန်အနတ္တတိယနိဗ္ဗာန်ဝန်လို့ဆိုတဲ့မာစီစီရတော်ဘုရားကြီးရဲ့ဆုံးဖို့လေးရှိပါတယ်။ညံစင်နေရှုတဲ့အကံပါကိုယ့်ရဲ့ညံစင်အထက်သို့ရောက်သည်ဖြစ်စေအောက်သို့ကျသွားသည်ဖြစ်စေဒါရီယာကိုယ်ကကြောင်းကြဆက်ရမှာမဟုတ်ပဲနဲ့ ကိုရှင်မပေါ်များအထုတ်ဆရာရှိတဲ့ကိုယ့်ရဲ့ခန္ဓာမှာတွေ့နေတဲ့အရာကိုပဲဆက်လက်ပြီးတော့ရှုပ်နေဖို့လိုအပ်ပါတယ်။ညာစင်ဆိုတဲ့သဘောတရားဟာအတက်ကြရှိပါတယ်။အချိန်ပြည့်အမြဲတမ်းတက်နေတာမဟုတ်ဘူး။တက်ကိုရောက်သွားပြီဆိုလို့ရှိရင်အောက်ကိုပြန်ကြပါတယ်။အောက်ကညာကိုပြန်ပြီးတော့ရှုရင်းရမှာတစ်ဆင့် အရှိန်နေပြန်တက်ပြီးတော့အထက်ထက်ညံနေဖြစ်ပြီးတော့မစိတ်ဖို့စိတ်ဖြစ်မဖို့အာယုံပြုပြီးတော့ပြန်ကြတယ်လိုနဲ့ပဲအရှင်ယူရင်းနဲ့ပဲပေါ့နော်ညံစင်တွေကတခုံတို့တက်သွားတာဖြစ်ပါတယ်ဒါကြောင့်မို့ညံစင်တွေကြတယ်ဆိုတာအရှင်ယူတာပါတက်လိုက်ကြလိုက်သူ့ရဲ့တဘာဝရှိပါတယ်အဲ့တော့ကိုယ့်ရဲ့တာဝန်ကပါလေဆိုလို့ရှိရင်ပေါ်လာတဲ့အရာကို ဘာမှမစင်စားမတွေးတော်ပဲနဲ့ဆက်လက်ရှုနေဖို့လိုအပ်ပါတယ်။ပေါ်တိုင်းမပြတ်ရှုမှတ်နေလျင်ကိုယ့်ရဲ့ခန္ဓာမှာပေါ်လာတဲ့အရာပဲရှုနေမယ်ဆိုရင်နဲ့ပေါ်တိုင်းမပြတ်ရှုမှတ်နေလျင်ရှုံနံနှမျိုးကြောင်းကျိုးတည်မြဲယုတ်တရားနန္တရားတို့ရဲ့အကြောင်းကိုလည်းပဲစัจ ကျကျနနာတိမေပေါ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနံနှမျိုးကြောင်းကျိုးတိမြေမမြဲစင်းရဲ့ညံတဲ့ပေါ်လွန်အနတ္တတိယနိဗ္ဗာန်သို့ရတာတော့ခန္ဓာကိုယ်ပေါ်မှာပေါ်လာတဲ့အရာကိုပဲပါပဲပေါ်ပေါ်ပေါ်လာတာကိုကြည့်ခြင်းဖြင့်ယုံနံတို့ရဲ့အကြောင်းကိုကျကျနနာတိဒီယုတ်တရားနန္တရားတို့ရဲ့အကြောင်းကျိုးဆက်နွယ်ပုံတွေကိုလည်းသူ့အလိုလိုတိအဲ့လိုတိရမှာတစ်ဆင့် မမြဲစင်းရဲ့ညံတဲ့ပေါ်လွန်အနတ္တတိယနိဗ္ဗာန်ဝံအမြဲတဲ့စင်းရဲ့အဆုံးမရတဲ့အနတ္တသဘောတရားတွေဟာသူ့လိုလိုတည်ပြီးတော့မှနောက်ဆုံးမရှိဖို့စိတ်ဖြစ်ကနိဗ္ဗာန်သို့တက်ဝင်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်ညံစင်တရားများရှုတဲ့အခါမှာညံစင်ဆိုတာအတက်ကြရှိတာဖြစ်တည်အတွက်ပို့တပည့်တက်တဲ့အောက်ပဲကြကြ စိတ်ထဲမှာဘာမှမဖြစ်ဘဲနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာပေါ်လာတဲ့အရာကိုပဲဆက်လက်ပြီးတော့ရှုမှတ်နေဖို့လိုအပ်ပါတယ်။နောက်တစ်ခါဘဝဟူကံယောမယောဂီယုံနံကိုဆွဲသူလဲခုံတီဖြစ်ပြညံမှပြေးစပြုတီနိဗ္ဗာန်တွေ့ဆွေပြေဝန်တီဒီဆံပေါ်လေးကတော့ဒီချိန်မှာတိတ်ကိုပေါ့နော် အရေးပါတဲ့စောင့်ပုလီဖြစ်သွားပါပြီ။ဘဝဟူကံမြုံမယောဂီယုံနံကိုဆွဲသူလဲခုံတီဖြစ်ပြညံမှပြေးစပြုတီနိဗ္ဗာန်တွေ့ဆွေပြေဝန်တီဦးဇင်းတို့ပေးစင်တရားများအထုတ်စဉ်တို့ကအထက်ထက်သောညံတွေကိုရောက်တဲ့အခါမှာပါရိဆောင်ပုလီကောင်းနေမှာဖြစ်ကနေပေါ်လာတယ်။ဘဝဟူကံမြုံမယောဂီ
chow nang go swe to le kong di. Pipi nyan ma bie sa piu di lay ban dwi su ye bie wan di. Di zang mo li go bo na bo yi na le doa da di nyan zin di shu ma. We ba da na shu le su da lo go to da ho ba gan go gu ni da ba bi. Lay ban su le tang gan yao doa bo ya dwi. We ba da na di yam ya shu da. Edo lo ki ya. ဒီပကံလောကုတ္တရာကဟိုပကံဒီပကံနေဟိုပကံကိုကုတယ်ဆိုတဲ့သဘောတရားပေါ့เนาะဒါကိုယေရှုပြီးတော့ဘဝဟိုကံမျောမှန်ယောကီအိပံဆိုတဲ့တောင်းကံကိုရဖို့ရအတွက်ကြိုးစားရှိမှပွားများအထုံတည်တဲ့ယောဂီပုဂ္ဂိုလ်အားတဲ့ဘဝဟိုကံမျောမှန်ယောကီယောနံကိုဆွဲ တူလဲခုံတီဘုပ္ပကံကိုပါနဲ့ခုံကူးတာလေလို့ဆိုလို့ရှိရင်ကိုယ့်ရဲ့တဏ္ဍာမှာပေါ်လာတဲ့ရုတ်တရက်နဲ့တရားတွေကိုရှင့်မှတ်ပွားများအားထုတ်နေရင်လည်းပဲတရွေ့ရွေ့နဲ့ဘုပ္ပကံကိုကူးနေတာဘုပ္ပကံကူးခြင်းလည်းဆိုလို့ရှိရင်လေတို့တင်ဖို့တို့ဖောင်းတို့နဲ့ကူးရတယ်လို့ကိုယ်လည်းပဲနိဗ္ဗာန်ဆိုတဲ့တောင်းကံဘက်ကိုကူးဖို့ရအတွက်တမာရီတွေတူတာ ဝိပဿနာပြန်ပါခွေခန္ဓာကိုဉာဏ်လေးစိုက်ပြီးတော့ရှင်မပွားများအထုတ်နေတာဟာဘုပ္ပကံကိုကုခတ်နေတာပါပဲဘဝဟိုကံမျောမှန်ယောဂီယုံနံကိုဆွဲတူလဲခုံတီဖြစ်ပြညံမပြေးစာပြုတီတဲ့အဲ့ဒါလိုနိဗ္ဗာန်ဆိုတဲ့တောင်းကံကတ်သွားဖို့ရအတွက်ယုတ်တရားနန္တရားတွေကိုရှင်မပွားများအထုတ်ပြီး ကူးနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တန်တန်ပါဖြစ်ပြညံမပြေးစာပြုတည်ခန္ဓာရဲ့ဖြစ်ဖြစ်တည်အာကောင်းစာတွေ့ပြီးမတ္တမမြန်ဆန်လာတယ်မြန်ဆန်ရင်မြန်ဆန်ရင်မတစ်စိတ်နိဗ္ဗာန်တွေ့ဆွေပြေးဝန်တည်တဲ့ဘုပ္ပကံကိုမြင်လိုက်တဲ့တန်းပြီးတော့ရောက်သွားတယ်ဆိုတဲ့သဘောတရားဘဝဟုတ်ကံမျောမှန်ယောဂီ ယုံနံကိုဆွဲသူလဲခုံသည်ဖြစ်ပြညံမပြေးစာပြုသည်နိဗ္ဗာန်တွေ့ဆွေပြေးဝန်သည်ဘယ်လိုပြေးဝန်တော့တာလဲအဝိပုဂ္ဂိုလ်အရှုနေရင်လက်ကြတော့တယ်ပရမအနာရဲ့ဖြစ်ပြတည်မြင်အာကောင်းစာမြင်မြင်နဲ့လက်ကြတော့တယ်မတ္တိစိတ်တည်ညာလဲအားလုံးချုပ်သွားတယ်သို့တော်တော့ကိုရှင်ဘာပွားများအထုတ်နေတဲ့ဉာဏ်စဉ်ကနေ တဲ့တဲ့တော့ညာနေဖြစ်တယ်ပေါ့တဲ့တဲ့တော့ညာနေဖြစ်ပြီးတော့မှစေကရိယာငြိမ်းနေဤတယ်နောက်ဘာမှမတွေ့ရတော့တယ်လို့စက္ကနေဖြစ်တယ်တော့မဟုတ်လစ်ကြသွားတယ်ဒါနိဗ္ဗာန်တွေ့ဆွေပြေးဝန်သည်ပေါ့ဘာမှဖြစ်သေးတာမဟုတ်အဲ့ဒီကမှတစ်စိတ်ငါးပါးဖြစ်သွားတာလဲမသိဆိုတဲ့ဒီစိတ်လေးဖြစ်ပြီးသွားပြီဆိုရင်အောက်ကိုပြန်ပြုတ်ကြပါလေ ပြန်ပြုတ်ကြတယ်ဆိုရင်ဥတ္တရပြညာတိညာစဉ်ဒီအကူပြန်ကြတာပါပြန်ကြသွားပြီဆိုရင်ခန္ဓာရဲ့ဖြစ်ဖြစ်တည်ပြန်တွေ့ဝေဒနာလေးတွေပြန်တွေ့ဆက်လက်ပြီးတော့ရှုအဲ့ဒါလိုရှုရင်းနဲ့အရှင်ကိုကောင်းပြီးတော့ဟိုဘက်ကိုပြန်အာယုံပြုတ်ဒီလိုပုံစံမျိုးဖြစ်တာဒါကိုမာစီစာတော်ပြည့်ရပါဘဝဟိုကံမျောမှန်ယောဂီယုံနံကိုဆွဲသူလဲခုံသည်ဖြစ်ပြညာမပြေးစာပြုတ်သည် နိဗ္ဗာန်တွေ့ဆွေပြေးဝန်တည်တဲ့ဒါကြောင့်ဉာဏ်စဉ်ဆိုတာအထက်ကိုတက်တယ်အောက်ကိုကျတယ်တဘာဝပဲအဲ့တော့ဦးဇင်းတို့ကဉာဏ်စဉ်တွေကြပြီလို့ပြောတော့တရားကျသွားတယ်လို့တင်တတ်တာရှိတယ်တရားကျသွားတာမဟုတ်ပါဘူးဉာဏ်စဉ်ရဲ့တဘာဝတရားကအထက်ကိုရောက်ဖို့အောက်ကိုပြန်ဆင်းပြီးတော့အရှိယူရတာပါဘာနဲ့ဥပမာပြင်လို့လဲဆိုရင်ဦးဇင်းတို့မြောင်းခုံတော့မယ်ဆိုရင် ဟိုဘက်ကိုရောက်သွားဖို့ရအတွက်အားလိုအပ်ပါတယ်အရှိန်လိုအပ်ပါတယ်အဲ့တော့ဘာလို့ကြရတယ်လဲဆိုတော့မြောင်းခုံတဲ့လူကနောက်ကိုတလန်းဆုပ်နှစ်လန်းဆုပ်သုံးလန်းဆုပ်ဆုပ်ပြီးတော့မှအရှိန်ဟုံယူလာပြီးတော့မှပြေးထည့်ပြီးတော့မှအားထည့်တာဟိုဘက်ကိုခုံလိုက်တဲ့အခါမှာဟုံးကနေဟိုဘက်ကိုကျသွားတာအဲ့တော့ခုလေးပဲပေါ့နော်ညာစင်တွေထက်ထက်ကိုလေးရောက်ပဲအောက်ကိုလေးပဲပြန်ကြပြီးတော့အရှိန်ယူမ
အားပါလာပြီးအရှင်ရလာပြီးဆိုရင်တင်ပတ်တိစိတ်တည်တင်ရတဲ့အကုန်လုံးပြောက်ပြီးတော့လစ်ချသွားတယ်ဘာမှမသိတော့ဒီသဘောတရားပါပဲပေါ့နော်ဒါကြောင့်မဉ္ဇဉ်စင်းနေကြလေစိတ်တကြစိတ်ညစ်စရာမလိုဘဲနဲ့ကိုရှိမှပွားများအားထုတ်စရာဖြစ်တဲ့ခန္ဓာရဲ့ဖြစ်ဖြစ်ဒီကိုပဲဆက်လက်ပြီးတော့ရှုနေဖို့တာလေကိုယ့်ရဲ့တာဝန်ပဲဖြစ်ပါတယ်အဲ့တော့ခုဆိုလို့ရှိရင်ဉာဏ်စင်တရားများရှုလာခဲ့တာပညာဉာဏ်တို့ရောက်ရှိလာပါပြီဒီနေ့မှာပညာဉာဏ်ဆက်လက်ပြီးတော့မနက်ပိုင်းမှာဦးဇင်းတို့ဉာဏ်စင်တရားတွေအကုန်လုံးဟောကြားပြီးတော့နောက်ဆုံးအနေအချင်းသင်္ကာရုပ္ပကဉာဏ်ရှုခိုင်းပြီးတော့ဒီနေ့ကနေမှာပေါ့နော်တရားစကံ19ရက်နေ့မှာတရားစကံဒါတင်ပါပြီအဲ့တော့အခုချိန်မှာဆိုလို့ရှိရင်ဉာဏ်တင်နေရတော့ဒါတိုးတက်နေတာပဲဖြစ်ပါလိမ့်နောက်တကအခုဉာဏ်စင်တွေရောက်တဲ့အခါမှာပြင်းတဲ့စိတ်တွေအများစုဖြစ်မယ်ငြိမ်ငွေတဲ့စိတ်တွေအများစုဖြစ်မယ်တရားမမတ်ခြင်းတဲ့စိတ်တွေအများကြီးဖြစ်မယ်တချို့ဝမ်းနည်းတဲ့စိတ်တွေဖြစ်တယ်အားမလို့အားမရစိတ်တွေဖြစ်တယ်ဒါရီယာတရားကြတာမဟုတ်ပါဘူးဉာဏ်စင်တွေရဲ့သဘောတရားကဒီလိုဖြစ်လာတော့တာပါဘင်္ဂဉာဏ်ဤစပြီးတော့မှဥဒ္ဒနာမှတ်လို့မကောင်းတော့ဘူးပေါ့ဘင်္ဂဉာဏ်ပညာဉာဏ်အာရိနဝဉာဏ်နိဗ္ဗိဏဉာဏ်မောစီတုကမြတ်တဉာဏ်ပဋိသင်္ကဉာဏ်ဒီဉာဏ်นี่ที่လုံးဝကိုမှတ်လို့မကောင်းဘိင်္ဂဉာဏ်မှာပြတရားတွေတွေ့ဘိယဉာဏ်ရောက်သွားတော့ကြောက်တဲ့စိတ်ဝမ်းနေတဲ့စိတ်အားငယ်တဲ့စိတ်တင်းငယ်တဲ့စိတ်တွေဖြစ်အာရိနဝဉာဏ်ရောက်တော့ကိုယ့်ကိုယ်ကိုဖြစ်ပြီးမြင်ငါညံ့လာချီလာပေါ့တော့ငါပါရမီမပါဘူးဒီလိုတွေတွေ့နိဗ္ဗိဏဉာဏ်ရောက်တော့ပြင်းတာတရားမမှတ်ခြင်းမမနေပဲတရားတရားတွေထည့်ပြီးတော့မှမှတ်ရတယ်ဘလို့မှတရားမှတ်နေရင်လည်းပဲ9မိနစ်လောက်မှတ်ပြီးတော့တရားပြောခြင်းနဲ့စိတ်ဖြစ်ဒါနိဗ္ဗိဏဉာဏ်။မောစီတုကမြတ်တဲ့ဉာဏ်ရောက်တော့ခဏမငြိမ်ဘူးပေါ့နော်လွန်ပြောက်ခြင်းနဲ့စိတ်ဖြစ်တာ။စိတ်ကဟိုသွားခြင်းတည်သွားခြင်းအတွေးတွေများတာ။ပရိသင်္ခာဉာဏ်ရောက်တော့လည်းပဲဝေဒနာတွေကအများစုပြန်ပြန်ပြီးတော့တွေ့တတ်တာမျိုးတွေရှိပါတယ်ပေါ့နော်။ဒါကြောင့်မို့ဉာဏ်စီရဲ့သဘောတရားကိုကမှတ်မကောင်းတော့တဲ့သဘောတရားချိန်နေသေးရောက်တာ။ဝိရဗျာဉာဏ်မှန်တော့ကတော့မှတ်ကောင်းတယ်ရှင်လန်းနေပေါ့နော်ဒီပင်ကဉာဏ်นี่ဆက်ပြီးတော့မရှင်လန်းတော့ဘူးပေါ့စိတ်ထဲမှာပြင်းတဲ့စိတ်အားလာရင်လည်းစိတ်ညီငွေတဲ့စိတ်ဒီသဘောတရားတွေတာလည်းအများစုဖြစ်တော်တာပဲဖြစ်ပါတယ်ဒါဉာဏ်စင်နဲ့သက်ဆိုင်တာဖြစ်တည်တွေ့မှုအခုမိမိတို့ကြုံတွေ့နေတဲ့အဲ့ဒီပြင်းတဲ့စိတ်ညီငွေတဲ့စိတ်တရားမမှတ်ခြင်းတဲ့စိတ်အားငယ်တဲ့စိတ်လိုလိုဝမ်းနေတဲ့စိတ်အဲ့ဒါတွေကြော်လွားခြင်းနဲ့ဆိုလို့ရှိရင်တော့ကိုယ်တိုင်ပဲဆက်လက်ရှုမှတ်ပွားများအားထုတ်ဖို့လိုအပ်ပါလေပေါ့နော်ဇင်းတို့ကအဲ့ဒါတွေကြော်လွားပြီးဖို့ရအတွက်အုံဖွမမှုတ်ပြီးတော့မှဒီလိုလုပ်ပြီးလို့မရဘူးမိမိတို့ရဲ့လုံလဝိရိယနဲ့ပဲဖြတ်ကျော်ရမှာဖြစ်ပါတယ်ကိုယ်ရှုစရာရှိတော့ကိုဆက်လက်ပြီးတော့ရှုနေရင်မလားဒါလေးအဲ့ဒီအခြေအနေတွေကြော်ပြီးတော့မှသင်္ခါရပိကံနေပေတဲ့ရောက်သွားပြီဆိုရင်တဖန်ငြိမ့်တဲ့သဘောအေးတဲ့သဘောချမ်းသာတဲ့သဘောတွေထပ်မံပြီးတော့တွေ့ပါပြီဖြစ်ပါတယ်ဒါကြောင့်မို့ဒီအခြေအနေလေးတွေဟာကိုယ့်ကိုဆုံးမပြီးတော့မှလုံလဝိရိယစိတ်ထုတ်ကကြိုးစားပွားများအထောက်ရမယ်အချိန်ပိုင်းလေးတွေဖြစ်ပါတယ်ဒါကြောင့်ဒီနေ့ပင်ကဉဏ်ဉာဏ်စင်တရားများစတဲ့နာကြကြရအောင်ပင်ကဉဏ်ကိုရှုတဲ့အခါမှာပင်ကဉဏ်ရှုမှတ်ပြုကောင်းစေဖြင်းကနေနေကောင်းအောင်ကောင်းချီစီမှဖုံးအုပ်ချလို့တဲ့ပင်ကဉဏ်ကိုမှတ်တဲ့အခါမှာမှတ်လို့ကောင်းနေတဲ့မှတ်လို့ကောင်းနေဆိုတာကကြံတန်းတဲ့ဝဒနာတွေမတွေ့ဘဲနဲ့တက်တောင်တက်တာနဲ့မှတ်ရတာဖြစ်တည်တွင်မှုမှတ်လို့ကောင်းတာတကယ်တကယ်ရတော့ပြန်တွေးကြည့်မယ်ဆိုရင်တော့မှတ်လို့ကောင်းနေဆိုတဲ့စကားတိတ်မမှန်ဘူးမှတ်လို့မကောင်းဘူးလို့ပဲပြောရမှာဝေဒနာတွေမတွေ့ရုံနဲ့မှတ်လို့ကောင်းတာမဟုတ်ဘူးဒီဉာဏ်ရောက်တဲ့အခါမှာစိတ်ထဲကိုဘာမလို့အမရဖြစ်တာမျိုးပေါ့အလိုမကျတာမျိုးဝမ်းနေတာမျိုးတင်းငယ်တာမျိုးဒါတွေကအများစုဖြစ်နေတာအဲ့တော့မှတ်လို့ကောင်းနေဆိုတာခန္ဓာကိုယ်မှာဝေဒနာမှာကျန်းစားတယ်မတွေ့ပဲနဲ့နုညံ့နဲ့ပူတဲ့အေးတဲ့ရောစီရောစီပတ်တမတလှုပ်တဲ့သဘောတရားတက်တက်လေးသာတွေ့လို့မို့မှတ်လို့ကောင်းတယ်လို့သုံးထုတ်ထားခြင်းဖြစ်ပါတယ်အဲ့တော့ဒီပင်ကဉာဏ်ဟာပြဉ္ညာနဲ့ ਪਰ မတ်လမ်းခွဲထွက်တဲ့ဉာဏ်
ပညာပေါ်ရင်ပရမတ်ငုတ်တယ်ပရမတ်ပေါ်ရင်ပညာငုတ်တယ်လို့သဘောစာသားလေးရှိတယ်ပေါ့နော်ဆိုလိုလေးရှိတယ်ပြီးဒီမှာစကားပညာဆိုတာကင်လို့ရတဲ့အရာပညာကင်လို့မရတဲ့အရာကိုပရမတ်ကင်လို့ရတာဥပမာဥဒင်းတို့စာဆိုရင်ကင်လို့ရတယ်စာပွန်ဆိုရင်ကင်လို့ရတယ်အထက်မှာရှိတဲ့အငန်တက်ကင်လို့မရဘူးပရမတ်တရားကင်လို့ရတယ်အထက်မှာတရားဖို့ဂိုင်လို့ရတယ်အထက်မှာရှိတဲ့ချိုတက်ဂိုင်လို့မရအဲ့တော့ဂိုင်လို့ရတဲ့စားတို့တရားတို့မတွေ့ရပဲနဲ့တော့အထက်ကချိုတက်တို့ငန်တက်တို့အတိရမှာမဟုတ်အခုလည်းပဲဦးသိန်းတို့လက်ချီဥကောင်းတန်တန်အယိုးစုအတွန်းကလေးစားတွေ့ရဲရဲတန်ရဲရဲဒီပုပ်ပွားနေတဲ့လောင်းကောင်းလေးအယိုးစုဒီပေါ့ဒါတွေကဂိုင်လို့ရတယ်ပြည့်ညက်အထက်မှာရှိတဲ့ပူတဲ့သဘောအေးတဲ့သဘောရောစီရောစီမတ်တမတ်တလှုပ်ထုတ်လှုပ်ထုတ်တွန်းကန်တဲ့သဘောတရားဘုံနာရောစီရောစီဟိုနာဒီနာရောစီရောစီခန္ဓာကိုယ်ပုံမှာပိုးရချောင်ပေါင်းတွေတက်တဲ့သဘောတရားဒါတွေရောက်တော့ခြင်လို့မရဘူးပရမတ်ဆိုလိုတာကတော့ပညာပေါ်ရင်ပရမတ်ငုတ်တည်းဆိုတာဥစဉ်တော့အောက်ပိုင်းဉာဏ်ဒီပြန်ပြီးတော့မှပြီးပြီးတော့သုံးသက်ကြည်ရူပပရိကနာမပရိကပစ္စယပရိကအတ္တနာပရိကပညာတည်းပဲတိကပေါ်ပြီးတော့မှအဲ့ဒါကြီးပဲအသာပေးပြီးတော့ရှုနေရတဲ့အပိုင်းအဲ့ဒီညာနေမှာဦးသိန်းတို့ဟောခဲ့တယ်အယိုးစုကြီးတွေတွေ့မယ်ပုပ်ပွားနေတဲ့အလောင်းကောင်းတွေတွေ့မယ်သွေးသားတွေတွေ့မယ်ကတိသားတွေတွေ့မယ်ပေါ့နော်ကြောက်ကတ်တွေတွေ့မယ်အဲ့ဒါတွေတွေ့လို့ရှိရင်တရားလေးလိုက်ပြီးတော့ရှုဒါပါလေဆိုရင်ပညာတည်းပေါ်နေတဲ့အချိန်တချို့ရတော့လေအဲ့ဒါမျိုးတွေပြောတဲ့အခါမှာမကြိုက်ဘူးအာဒီပညာတည်းလိုက်ရှုနေပညာတည်းရှိနေလို့ဘယ်လိုလိုဝိပဿနာအရှင်ကရောက်ပါလေဝိပဿနာတွေ့ဟုတ်ပါလေဆိုပြီးတော့ဒီလိုအပြစ်တင်တာမျိုးတွေရှိပါတယ်ဆိုလိုတာကတော့ပညာကိုမတွေ့ဘဲနဲ့ပရမတ်ဆိုတာဖြစ်ဖို့ခက်တယ်ဆိုတာပါပထမအဆုံးအကျဉ်းသာတွေ့တာတပင်တပင်မှာဆိုလို့ရှိရင်အကာတွေ့တယ်အကာကိုဖယ်ပြီးမှအထည်အနစ်ကိုတွေ့တယ်အဲ့ရနေစပြီးမိတို့ပေါ်လာတဲ့ပညာခံလို့ရတဲ့အယုစုတွေအသွေးတွေဒါတွေဒီဥစ္စာတွေပေါ့နော်ဒါတွေကဥစဉ်တော့ဝိပဿနာပိုင်းမှာတွေးကျင်လဲတွေးမယ်မတွေးဘဲနဲ့တတိယနေ့လောက်တုန်းကတွေးတဲ့ပုဂ္ဂိုလ်လည်းပဲမတွေးဘူးတချို့တော့လည်းပဲပေါ့နော်မတွေးတဲ့ပုဂ္ဂိုလ်လည်းရှိတယ်ဒါကတွေးမှုမတွေးမှုကတော့သိတော့အရင်မကြည့်ဘူးအဲ့ဒါတွေပေါ်လာတဲ့ကံပါအဲ့ဒါတွေရှိရှိနဲ့ကိုယ့်ရဲ့တမာရီအရှင်ဝိပဿနာအရှင်ရောက်တော့အခုကုတ္တရပြညာဘင်္ဂညာနေစပြီးတော့မှအယိုးစုတွေလည်းပိတ်မတွေးတော့ဒွေရဲ့တန်ရဲ့တွေလည်းမတွေးတော့အိပညာတရားမပေါ်တော့ပရမတ္တပူတဲ့သဘောအေးတဲ့သဘောရွေရတဲ့သဘောခန္ဓာကိုယ်ပေါ်မှာရွှတ်စီရွှတ်စီမတ်တော်မတ်တာလှုပ်တော့လှုပ်တော့ဒီသဘောတရားတက်တက်သားလေးရေတွေ့ရတော့တာဒါကိုရည်ရွယ်ပြီးတော့မှပညာပေါ်ရေပရမငုတ်တယ်ပရမတ်ပေါ်ရေပညာငုတ်တယ်ယခုချိန်ကပရမတ္တသဘောတရားတွေသားလေးပေါ်ပြီးတော့ပညာတွေငုတ်သွားတော့တယ်ပေါ့နော်ခန္ဓာကိုယ်မှာအယောစုကြီးတွေတွေ့တယ်ဒါတွေဒါတွေလည်းသိမတွေ့တော့ရစီရစီမတ်တာမတ်တာလှုပ်တော့လှုပ်တော့ပေါ့နော်သဘောတရားနားတယ်ဆိုရင်ဘယ်နေရာကနားတယ်ပြောလို့မရတော့ပေါင်ကနားတာလက်ကနားတာခေါင်ကနားတာဘယ်နေရာဘာကြောင့်ဘလို့နားတာဒီလိုလေးပဲပြောလို့နာမှုသဘောတရားတက်တက်လေးသားလေးရေတွေ့ရတော့တာပေါ့နော်ဒီညာနေရာဦးဇင်းတို့ဘယ်လိုပြောမလဲဆိုတက်တက်ကိုနည်းနည်းတဲ့ညာသင်ပိုင်းအခြေအနေတို့ရောက်သွားပြီပေါ့နော်ဦးဇင်းတို့တမယောဂီပုဂ္ဂိုလ်တွေကိုပြောတဲ့ကံမလေးပဲတည်ထားပြီးတော့မှပြောရတော့တယ်မိတဲ့ကံမှလည်းဖြည့်ပြီဆိုလို့ရှိရင်လည်းပဲတတိထားပြီးတော့မှဖြည့်ရတော့တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တချို့ရဲ့အတွေ့အကြုံအာရုံလေးတွေဟာကိုယ်တိုင်မှမဟုတ်ဘူးဆိုရင်ပြောဖို့ရာမတ္တမကိုကတားရှိတယ်ပေါ့နော်တပြေးပြေးချင်းနဲ့ယောဂီပုဂ္ဂိုလ်ကတရားထိုင်တဲ့အခါမှာကိုကတော့သိနေတယ်သိနေတဲ့အရာကိုမှဒီဆရာသမားပုဂ္ဂိုလ်ကိုနားလည်အောင်ပြောဖို့ရာအတွက်ဒီဘောဟာရရှာလုံးပြတဲ့အချိန်တို့ရောက်သွားတာမျိုးတွေရှိပါတယ်။ထွန်းဒီလကောင်းပဲပေါ့။နောက်ဦးသိန်းတို့ကရှောက်လိုက်တဲ့အခါမှလည်းယောဂီပုဂ္ဂိုလ်ရဲ့ရှောက်လိုက်တဲ့အရာကိုသိတယ်။သိပေမဲ့လည်းပဲအဲ့ဒါကိုနားလည်အောင်ပြန်ပြောဖို့ရာဘောဟာရရှာသွားတာမျိုးလေးတွေရှိပါတယ်ပေါ့နော်။ဒါကြောင့်မို့အခုဉာဏ်စဉ်ပိုင်းတွေဟာပြည့်ညက်တင်ကုန်ပြီပေါ့နော်။သဘောတရားတက်တက်သားလေးတွေ့ရတော့တယ်။ဘိုးကြီးရှင်းအောင်နားလည်အောင်ပြောမယ်ဆိုရင်တော့ရုပ်ရှုခွက်တွေပြောက်တက်လောက်ဖြစ်ပြီးတော့နာယရှုခွက်တွေပဲအများစုတွေ့ရတော့တယ်
ရုပ်ရှုပ်ွက်တွေပြောက်တလောက်ဆိုတာတော့ဒါတော်တော်တွေ့ဥမှာပဲပေါ့နော်အများစုကတော့နိုင်ရတဲ့ဘောတရားပဲခန္ဓာကိုယ်ယုတ်တရားပေါ်မှာတွေ့တဲ့ရာမရှိတလောက်ဖြစ်သွားပြီးတော့ဘာပဲတွေ့နေတော့တာလဲလို့ဆိုလို့ရှိရင်သိစိတ်ရဲ့တဘောတရားပဲစိတ်ထဲမှာဖြစ်နေတဲ့စိတ်အစဉ်ဒါဝဉာဏ်စင်လို့ခေါ်တယ်စိတ်ထဲမှာဖြစ်တယ်ဝါနေတဲ့စိတ်ဖြစ်တယ်ဒါဉာဏ်စင်ပဲ ဒီနေ့ပြမယ်ဘုရားညာရဲ့သဘောတရားဒီနေ့စိတ်ဖြစ်တယ်ဆိုတာနိဗ္ဗာန်ညာရဲ့သဘောတရားအာမလို့အာမရဖြစ်တယ်ဆိုတာအာဒီနဝညာရဲ့သဘောတရားတွေနောက်တကလွံ့မြောက်ခြင်းတဲ့စိတ်တွေဖြစ်တယ်ဒါကြီးရှာလုံးဘောထက်ခါထက်ခါငါဒါကြီးဖြစ်ဖြစ်နေရတယ်ဆိုတာမောစီတိကညာတညာရဲ့သဘောတရားဘာမှကိုမဟုတ်ဘူးလို့ဒီလိုလေးတွေသိလိုက်တာဒါသင်္ကာရုပ္ပကညာရဲ့ တဘောတရားအခြေအနေတော့ပါပဲပေါ့နော်ဒါကြောင့်မို့ဒီညာနေမှာကရုပ်ရဲ့ရှုွက်လေးတွေပျောက်ပြီးတော့နာရဲ့ရှုွက်ကိုယ့်ရဲ့စိတ်အခြေအနေလေးတွေကိုဒါလေးတိပြီးတော့နေရတော့အခြေနေရတော့တဲ့အခြေအနေတို့ရောက်လာပါပြီပေါ့နော်ဒါကြောင့်မို့ဘင်္ဂညာမှာပညာတွေခွဲ့တွက်ပြီးတော့ပရမတ္တသဘောတရားတွေပဲတွေ့တယ်တွေ့တာများတယ်ရုပ်ရဲ့ရှုွက်တွေပျောက်နေသွားပြီးတော့မှ နာရဲ့ရှုွက်တွေပဲအများစုတွေ့လာတော့တယ်တွေ့တဲ့အတွေ့အကြုံအာယုံတွေကလည်းအများကြီးမဟုတ်တော့ဘူးနည်းနည်းလေးဖြစ်သွားတော့တယ်အောက်ကညာနေတုန်းကတော့ရှုစရာဒီနာမပြောင်းသေးဘူးဟိုနာကပေါ်တယ်ဟိုနာကမှမပြောင်းသေးဘူးနောက်တစ်ခုကထပ်ပေါ်တယ်ဒီညာမှာတော့အဲ့ဒါလိုမဟုတ်တော့ဘူးသဘောတရားတက်တက်လေးတွေဒါလေးရေပေါ်ပြီးတော့တွေ့တဲ့အတွေ့အကြုံအာယုံကလည်း နေသွားတယ်ပေါ့နော်ဒီလိုနေတဲ့အခါမှာယောဂီပုဂ္ဂိုလ်အာမလို့အာမရဖြစ်တယ်မနကရတော့အာမလို့အာမရဖြစ်เสียမဟုတ်ပဲနဲ့ဆက်လက်ပြီးတော့ကြိုးစားရှိမှပွားများအတုပို့လိုပါတယ်ဒါကြောင့်ဘင်္ဂညာရှုမှတ်ပြုကောင်းစေမှတ်လို့ကောင်းနေဆိုတာကရုပ်ရှုွက်ပြောက်ပြီးတော့နိုင်ရဲ့သဘောတရားပဲတွေ့ဝိရဏကျောင်းဝိရဏဆူမတွေ့ပဲနဲ့သဘောတရားတက်တက်သားလေးတွေ့နေတာဒါဖြစ်တည်အတွက်မို့မှတ်လို့ကောင်းတယ်
ဒီမှာပုံအောင်ချလို့တဲ့ကြတိမွေးညင်းနေထားတဲ့သဘောတရားမျိုးပေါ့နော်။ဒါညိတ်ကနေတင့်ကနေဤကနေဒီသဘောတရားမျိုးတွေဖြစ်တာ။နောက်ညိုညိုဟင်းကြီးကြဲတိအာယုံမှတ်ပုံပေါ်ရှင်တဲ့။ညိုညိုဟင်းကြီးညိုညိုဟင်းကြီးဆိုတာကတော့ဦးဇင်းတို့ဘောလို့အရာတမရှိ။ပေါ်ပြပြ။ဤဒီတို့တော့တလို့ပြောမှာပဲပေါ့နော်။ဦးဇင်းတို့စာရင်သားပါတော့က ဦးဇင်းတို့စာတင်တဲ့အခါမှာစေရတဲ့ပေါ့နော်စေရတော့ဦးဇင်းတို့တိုင်သားတွေစာရတဲ့ဟင်းတမဲရှိတယ်ပေါ့နော်မှန်ပြောင်ချင်ရင်ဆုံးစီနှစ်ပါတို့စရာဆိုပြီးတော့နာမည်လေးတွေပေးတာဒါပေးရင်တဲ့တို့စရာလည်းပဲအမြဲတမ်းပါတယ်ပေါ့နော်ရေလုံးပြုတ်ဟေးရလည်းပဲအမြဲတမ်းပါတယ်ပေါ့နော်အဲ့တော့ဒါကြောင့်မဟုတ်ဦးဇင်းတို့စာရင်သားတွေကနာမည်ပေးတာမှန်ပြောင်ချင်ရင် ဆုံးစီနှစ်ပါတို့စရာတို့စရာလေးပဲပေါ့နော်ဦးဇင်းတို့တန်ဃာတွေကုလီတက်တယ်ပေါ့အင်းသားကုလီရဲ့တောင်းပါကစုံခင်းကြီးရှိတယ်အဲဒီကစုံခင်းတွေကနေပြီးတော့မှတစင်းနဲ့သွားရိတ်ကျောင်းလာပြီးတော့ရည်ကြီးထဲလောက်ဆေးပြီးတော့မှဒါနဲ့တောက်တောက်ဆင်းပြီးတော့မှထည့်ကြွေတာပဲပေါ့နော်တချို့သူတို့ဆိုရင်လူညစ်ကြီးတွေတောင်းပါပါတာရှိပါတယ်အဲ့တော့မှန်ပြောင်ချင်ရင်မှန်ပြောင်ချင်ရင်ဆိုတာတော့ဟိကိုကြည့
ပြောတာအဲ့တော့ညိုညိုဟင်းကြီးဆိုတာဒီသဘောတရားကိုပြောရမှာပဲအဲ့တော့အရသာမရှိပေါ့ပြက်ပြက်ပေါ့နော်ရေလုံးပြုတ်ပေါ့ပြက်ပြက်သဘောတရားအဲ့တော့အခုလည်းပဲဝိပဿနာရှိတဲ့အခါမှာလည်းဒါပါပဲပေါ့ပြက်ပြက်အရသာမရှိဘူးအဲ့တော့အမှတ်တရားကျဲတယ်ပေါ့နော်မှတ်လို့တာမှတ်နေရတာပြပစီစီအရသာမရှိဘူးသိတဲ့ဘောင်တမတန်တရားဖြစ်တယ်ဟုတ်မဟုတ်ရဲ့လားငါတရားကြနေပြီလားမသိဘူးအရင်ရက်တည်းကမှတ်လို့ကောင်းပါလေဒီညာရောက်မှငါဘလို့ဖြစ်ကုန်တာလေပေါ့နော်ဒါကြောင့်မို့ပေါ့နော်အရသာမရှိဘူးတဲ့မှတ်လို့သာမှတ်နေရတာမမှတ်ချင်ဘူးမမှတ်လို့လေနေလို့မရစိတ်တွေလည်းမောကျစိတ်တွေလည်းရှုပ်စိတ်တွေလည်းအမတန်မှနောက်ရတဲ့ညာပါပဲဒါကြောင့်ညွညွဟင်းကြည်ကျဲတိအာယုံမှတ်ပုံပေါ့ရှံအပံမှတ်ချက်လွန်ပြန်လျက်မှပြက်ပြက်ပေါ်ခြင်းအဲ့တော့ယောဂီပုဂ္ဂိုလ်မမှတ်ချင်တယ်လို့ဖြစ်တယ်အ
ားငယ်တယ်ဝမ်းနေတယ်စိတ်လုံးမချဘူးဒါကြောင့်တရားပေါ်မှာစိတ်မပါတဲ့ပုံစံမျိုးတွေဖြစ်တာဒါနဲ့မဖြစ်ပါဘူးလေဆိုပြီးတော့တရားတရားမွေးပြီးတော့မှတ်တော့လဲပဲဒါပဲတွေ့တယ်ပေါ့နော်ဟာတာတာจิตတဲ့ဒီသဘောတရားမျိုးတွေ့ပြီးတော့သိကိုအနိခေရတဲ့ဉာဏ်ဖြစ်ပါလေပေါ့နော်ဒီဘင်ကဉာဏ်ကဒါနဲ့ဆက်လက်ပြီးတော့ရှုတော့ဘာဖြစ်သားတယ်လေဆိုတော့ကိုယ်ကောင်လေးပြောက်မှတ်စိတ်ရောက်လာจิตาမမြင်စူးဝင်တည်နေမှတ်ကောင်းလွယ်လေပြင်းပွဲတွေ့ပြီးဒါနေမိ၏တဲ့ကိုယ်ကောင်လေးပြောက်မှတ်စိတ်ရောက်လာခန္ဓာကိုယ်ထဲတက်ပြီးအလုံးပြောက်သွားပြီနောက်ဆုံးဘာပဲကြံတော့တာလေဆိုရင်မှတ်တိစိတ်ကလေးပဲကြံတော့တာတိစိတ်တွေတခုပဲအဲ့ဒီတိစိတ်လေးကိုလိုက်ပြီးတော့ရှုတယ်ရှုတယ်တိစိတ်လေးရဲ့တိသွားတယ်တိစိတ်လေးကိုကြည့်ဒီတိစိတ်ကလေးလစ်ပြောက်သွားပြန်ရင်မှတ်တိစိတ်ကြီးလည်းပြောက်တင်ညာတွေလည်းပြောက်အကုန်လုံးချုပ်သွားတာမှတ်တိစိတ်ကသာနောက်ဆုံးပြောက်သွားမယ်ပေါ့နော်ဒါကြောင့်မို့ခန္ဓာကိုယ်ပေါ်မှာကျန်းသာဝေဒနာတွေတွေ့မယ်ဒါတွေရှုလိုက်တဲ့အခါဒါတွေပြောက်သွားမယ်နောက်သဘောတရားတက်ညာရဲ့နာရဲ့သဘောတရားလေးတွေပေါ့နော်ဝန်နေတာတွေဆိုရင်တော့ဒါလေးတွေတွေ့မယ်ဒါလေးတွေရှုလိုက်တဲ့အခါမှာလည်းပြောက်သွားမယ်ပြောက်ပြီးတဲ့နောက်ဘာပဲကြံတော့မလဲဆိုရင်တိစိတ်လေးတစ်စိတ်ပဲတချို့ဆိုတော့အိဆာတောင်မှစိုးလို့မရတော့တဲ့အခြေအနေမျိုးတွေဖြစ်သွားပြီအဲ့လိုမျိုးဆိုရင်တိတယ်ဆိုတဲ့သဘောတရားမျိုးလေးနဲ့ပဲကိုယ်ကရှုနေဖို့လိုအပ်ပါတယ်ဒီတိစိတ်လေးအဲ့ဒီတိစိတ်လေးကိုပဲရှုရင်းရှုရင်းနဲ့အဲ့ဒီတိစိတ်ကလည်းပြောက်သွားမှာအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်နဲ့မှတ်ကောင်းလွယ်လေပြင်းပွဲတွေ့ပြီးနားနေမိ၏တဲ့ယောဂီပုဂ္ဂိုလ်ကဒီညမှာစိတ်ထွက်ပေါက်ရှာတယ်ပေါ့နော်မမတ်ချင်တော့ဘူးမရတာလည်းပဲရတာမရှိအောက်တုံးကတမထတုံးကဆိုရင်တို့ပတ်ရတာစိတ်တည်ရှင်လန်းနေဒီညာရောက်တော့စိတ်မရှင်နိုင်ဘူးမရတာအစင်မပြေဘူးရတာမရှိဘူးပေါ့ပြက်ပြက်နိုင်တယ်အဲ့တော့မမတ်ချင်ဘူးပေါ့နော်ဒါကိုပြင်းပွေတွေးပြီးနားနေမိတဲ့အဲ့တော့ကိုကဒီချင်းလေးကိုကြောချင်တယ်ဆိုရင်ဆက်လက်ပြီးတော့ရှုဖို့လိုအပ်တာပါပဲဆက်လက်ရှုမှသာလေသူကကြော်မှာဆက်လက်ပြီးတော့မရှုဘူးဆိုရင်တနေ့လာလဲပြင်းတဲ့စိတ်ဖြစ်မှာပဲနောက်တစ်ခါတိုင်းလဲပြင်းတဲ့စိတ်ဖြစ်မှာပဲပေါ့နော်ဒါကြောင့်မို့ဒီစိတ်ရဲ့သဘောတရားစိတ်ခံစားချက်လေးတွေဖြစ်လာပြီဆိုရင်ကိုယ်ကဆက်လက်ပြီးတော့ရှုသွားဖို့လိုအပ်ပါလေပေါ့နော်အဲ့ဘာတွေတွေ့တတ်တယ်ဆိုရင်မျက်စိမှုံမွဲအိတ်လဲမပြောတဲ့မူးတော်မူလာနာမစီစီမြင့်တီဟူကပြက်တွေ့မြပြင်တဲ့မျက်စီမှုံမွဲအိတ်လဲမပြောမူးတော်မူလာနာမစီစီမြင့်တီဟူကပြက်တွေ့မြပြင်တဲ့ဒါမနေ့ကယောဂီပုဂ္ဂိုလ်တွေတချို့လျှောက်တယ်ရှိတင်တယ်ပေါ့နော်ကာကောင်းနေမူးတယ်ကောင်းနေနောက်တယ်ဆိုတာဒါဘင်္ဂညာချူရောက်နေတာပါပဲအဲ့တော့ဒီညာရောက်တဲ့အခါမှာဦးသိန်းတို့ကြည့်ရတာလေးလည်းအဆင်မပြေဘူးဒီညာနေရှူရင်းရှူရင်းနဲ့ပေါ့နော်ဘလုံးမောက်ကိုတရားထိုင်ရတာအဆင်မပြေတော့အော့အန်ချရရောက်တဲ့အချိန်လေးဒီတိုင်းနေစီရတယ်လို့ဖြစ်တာကောင်းနေလဲအုံကောင်းနေလဲမူးကြည့်လိုက်တဲ့ကံမလေးဖြစ်ချိတ်တည်ရိတ်တည်ရိတ်တည်နေပေါ့နော်ဒကာတွေထိုင်တဲ့ဥစ္စာကြီးရပဲပေါ့နော်အောက်ကိုနေပြီးတော့ကျွန်ထွက်သွားတယ်လို့ပဲပေါ့နော်အမြင်တရားလည်းပဲပုံသွားသွားတယ်ပေါ့နော်အဲ့တော့ဒီညာရောက်တဲ့ကံမဦးစင်းတို့ရိတ်တာတွေမှာဆိုလို့ရှိရင်တော့ယောဂီပုဂ္ဂိုလ်ဒီအိတ်မပြောအဲစားမုံဝင်ဖြစ်တဲ့ညာလို့ပြောရပါပဲတချို့တပင်းနှစ်ပက္ခံလောက်စားနိုင်တဲ့ယောဂီပုဂ္ဂိုလ်ဒီဆိုလို့ရှိရင်နှစ်ပက္ခံတော့ပဲစားတော့တယ်စားတဲ့ကံမှလည်းပဲဒီထားကြည့်လိုက်တော့လည်းပဲပေါ့နော်အဲစန်တန်စန်တန်နဲ့ဒီလိုဘောတရားမျိုးပဲစားတော့တယ်ပေါ့နော်အဲ့တော့စားတဲ့ကံမှလည်းပဲအရာတာမရှိဘူးနေရတာလည်းပဲအရာတာမရှိဘူးခေါင်းတွေလည်းအုံးရသီတွေလည်းမုံအေးလို့လည်းပဲမပြောခေါင်းကလည်းနောက်ဒါညာရဲ့သဘောတရားတွေဖြစ်ပါတယ်ဒါကိုကိုကဆက်လက်ပြီးတော့ရှုဖို့လိုအပ်ပါတယ်ဆက်လက်ပြီးတော့ရှုမှတာလည်းဒီအချိန်ကြီးကျော်မှာပါအဲတော့ကိုကဆက်လက်ပြီးတော့မရှုဘူးဆိုရင်ဒီအချိန်ကြီးကျော်မှာမဟုတ်ပါဘူးပေါ့နော်ဒါလေးတွေတွေ့တယ်ဆိုတော့ညာစီရဲ့သဘောတရားလေးတွေတွေ့တာပါမျက်စိမှုံမွဲအိတ်လည်းမပြောတဲ့မူးတော်မူးလာနားမှာစီစီမြင့်တီဟူကပြက်တွေ့မြပါရဲ့နားတွေမှာလည်းပဲအတန်တွေစီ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 နဲ့နားစီခွဲထွက်သွားမတက်အတန်ပလန်တွေဘာတန်ရလို့လဲမသိဘူးအဲ့ဒီနားတွေမှာစီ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 နဲ့ပဲကြားနေတဲ့ရာမျိုးတွေရှိတယ်ပေါ့နော်
Tadi oleh beku asal lebih dah cukup ya, biar lewat pada nama sisi. Minta hukum biar tuh mian. Jasa dan le biar saya ye de. Nau adan di mana? Tadi adan di jadi sudah untuk agak cukup dari mana? Kau korai adan di yo mana? Ada mana yang le biar kau ni dari sumbi le dah muri yo mana? Nau biar di petang di lulu sumbi le dah. เจนีรามยูริโยปนอดาริยาพิจัดพิบิเมเลเบกัวมายาเรกามากูชูเสียชีเดียกูสเลปิโรชูปุลัวปาริปนอจ้าซาตงเลเจเซเยเยสิเอติบาเรกงโซมาเปียนอตงติสิกาสากงลงเปียตอมเปียตอมติเจซงยีอิโยกีอามาทาชาวตัวปอยายากูยังกันพิจันเชมัสิติอีเดติลูปนามิโอพิเดสุเย โลกีปกูป้าชูไข่ทะเลสโลวีเซียตัวราชอบป้าเพียงเจ็บปีดอมป้าชูไข่หน้าปนอมซีซีสัสเซตับยังปีดอชูไข่เนตบอดีอ่ะเอ้าอุปัตนาอุสุดาเพียงปีดอชูยาดีสุดาเอากันยันอุปยอดาที่เทนยันยาวตัวตั้งแต่ท่านเนี่ยลาตันตุงตัวเลยตั้งแต่ยาวตัวเราไม่เข้ากูตั้งแต่ท่านเนี่ยปงจันเส้นตัวเลยเอ้าที่ชัวเดี๋ยววิโรอุปัตนาชูเนี่ยเนี่ยตั้งแต่ท่านมา เปลี่ยนตัวบีลาสวัสดีลุงมิตรดาชีเดแต่ไม่ท่าเปลี่ยนตัวเราไม่เข้าบุเอ้าชูเรื่องอายุลิทยาตีมวยบีโรที่นี่อะไรมาเยี่ยนตัวดาติงการุเปกันเนี่ยเนเปเรยาวตัวบีสวยปูบีโรดาวมาสูเรปนอแต่ยังบุอุปัตนาสุดาเพียงชูเพียงชูสุดาอากูบีโรเลยที่เทนยานิมาโนเพียงชูจิมบิเมเลชูลูไม่ยาวตัวบุแต่ยังบุปนอ ที่ยานิกามาเพียงเจ็บปีโดสิทธิ์เปล่าเนี่ยเป็นเพียงเจ็บปีโดมาชูไข่ชูไข่ไข่หน้าปนอแต่ยังบุปิงกันเนี่ยสุดาเกะนี่เจ้าอาเป็นพี่ว่าไม่สวยเป็นยันเนี่ยประเดมบาลังเควทวีเป็นยันเนี่ยประเดมบาลังเควทวีโดราพิธีด้วยบุเจ้าสาวเจ้าสาวอีดีสุดาติมาตุยโดขณะว่ามาบาเวตุยเดสไปตบปอดียาเตเตเบตุยโดดิ นาเรเปียนาราเลพิโอลุมยาวเปียนยานาราเลพิโอลุมยาวอายุวานาราลาพิโอลุมยาวและก็นาราลาเขาว่านาราที่ดูเลพิโอลุมยาวนามุตบอดียาเตเตลีเวตุยเดปนอนาเรกามายาดายาดามิชิบุยาดามิชิบุพิพิซิซิมันไหนมั้งอาบาเวชุนียาลาสิกันซาเจติเวชุนียาลาสิเดมาวันเดเดสิกงูเจนเดสิบเจนเดสิ ฮาลาเฮเน่เจ็ดเด็ดสิดาริเวเชื่อชื่อเนียร์อะไรก็เนียร์ทายาดามาคอมบูปนอยาสีดีมองเอเลมแบบโยมบูเลมบูที่คาริโอตัวเลวดีโน่พิพิ้งกูมีพิพิ้งกูมบูสัตว์ที่รู้ดีมาเลเบดามบูมาเวปนอเอโร่เนียร์ทายาดาเลสแบบโยมปนอเอโร่เลเบเอแบบโยมยาสีดีเลมมองของดีเลโอเนียร์ทายาดาเมตเตมะเข้าไปปนอตาปิงกันยามบ้า จะเด็ดด้วยเชียงบ้างตอนนี้น่าจะตัววิสุดเลยใช่ไหมมิมิโดกูได้ไหมกูเนี่ยเอเซกูได้เช่นเต็มตั้งแต่ส่งพี่ยงบ้าวไปปนอกาปิงกันมาเนี่ยมาปิงกันเนี่ยเชนิดตุยเอาแต่ลำยาพูดละสุดาคูได้กูจะไปสิสิบปีแล้วมาเจ้าตียามาเออเราที่เราปิงกันเนี่ยมาพี่ที่หาดีช่วยเนี่ยมิมิเอเซกันจะเฉลี่ยมาบ้าพี่ละเดลสุดเลยใช่เจ้าเดเซ แล้วเนี่ยสิสูงใหญ่เนี่ยสิอ่างเงี้ยเนี่ยสิที่พี่ไอ้ที่เจ้าเดี๋ยวสิแล้วเนี่ยสิอ่างเงี้ยเนี่ยสิก็ปัญญาเลยสูงใหญ่ไปยันเนี่ยลูกกว่าเลยฉันดิไปยันเนี่ยมีมีดูช่วยมาพี่ป่าเลยไอ้ที่เจ้าเดี๋ยวสิแล้วเนี่ยสิอ่างเงี้ยเนี่ยสิที่ไอ้ลูกสาวเลี้ยงโจรนนท์ตัวใหญ่ตัวที่นี่มีมีดูไปยันเนี่ยชิมบะพอมยาอัตยามาพี่ป่าเลย เราไปยันยามาไปรู้ชิมบะพอมยาอัตมเลสวยอาจารย์ที่อารีเปียยินดีต่อจับตัวลูลูที่เย่เย่ตัวพ่อเย่เต้เต้อาพี่เจ้าสีอาจีบาร์ดิกาเจ้าเสียอาจีบาร์ดิกาอันเย่เมชีอันเนซ่าอันเนซ่าอาจารย์ที่อารีเปียยินดีต่อจับตัวลูลูที่เย่เย่ตัวพ่อเย่เต้เต้อาพี่ เจ้าสียาจีบาติกาเจ้าเสียจีบาติกาเมียเมชีเนซ่าเนซ่าปนอเบียดยาลีเมียนอสิเดมาอังเอเรสิสุยเนสิ
วันเดียร์เสร็จเดินเงียร์เสร็จเจ้าเดียร์เสร็จเดียร์สิ่งว่าเจ้าทำบ่ชอบที่อันนั้นเดียร์ได้ทับปีรอพิมพ์มาโก้เจ้าเดียร์เสร็จปีพิจารณาเนาะเราอาการอ๋อช่วยอะไรเนี่ยแต่เจ้าที่นี่เป็นอย่างงี้ก็เสร็จแบบพร้อมจะอัดบาร์ลูกเจ้าใจเย็นแต่ยังนี่ก็ชัวร์บัดดี